နန်းနံမျိုးလေကောင်မလေးနန်းနံဖြတ်ရှောင်းမိရဲ့အမြဲတမ်းလူတွေအများကြီးတန်းစီပြီးစားဖို့စောင့်နေတဲ့ဆန်တိုင်ရှိတယ်။မနက်နေ့လေညဘဲချင်းမဲ့ဖြတ်သွားဖြတ်သွားအဲ့ဆန်မှာလူပြည့်နေရတယ်။အဲ့ဒါနဲ့ဟန်လန်လည်းဒီဆန်ဘလောက်ကောင်းလဲဆိုတော့အရင်စိတ်ဝင်စားရတယ်ဒီနေ့ပဲသွားစားဖို့ဆုံးဖြတ်လိုက်ပါရယ်။ဟန်လန်သွားတော့ကတနင်္လာနေ့ညနေ6နာရီပေါ့နော်။ပုံမှန်ဆိုမန်ဒီကတိတ်ပြီးတော့ busy မဖြစ်ဘူးဆိုတော့တမ်းမစီရဘူးတင်တာ။ကြည့်ကြပါဦးဟန်လန်ရှိတဲ့လူတွေ So hungry. Yeah. The queue is so long. Oh my god, it's messy.နိုင်ဝတ်တော့ဆောက်မိတဲ့ခါမှာလူကအရန်ကိုပိုက်စားပြီးတော့အရန်လည်းအေးနေပါပြီ။ဒါပေမဲ့အရှိမတန်းအရှိကြီးကြမှာသေးရဲ့။ဆိုင်ကဘလောက်တောင်လူကြလဲဆိုတာအပြင်မှာတန်းစီနေတဲ့အချိန်တည်းကမန်နီကိုကြိုကြည့်ခိုင်းတာပြီးတော့ဆိုင်ထဲမဝင်ခင်တည်းကကိုစားချင်တာကိုကြိုမာခိုင်းတာပါပဲ။အဲ့မှာတခါတည်းပြောရတယ်ဆိုင်ထဲရောက်ပြီးစားတော့မှမဝလို့ဆိုပြီးထပ်မလို့မရဘူးလေ။လောကခက်ချစ်ချီပဲ။ That's why I come to order before I save the time and then we'll get next time. I was saying that's a very efficient way to do it. So excited!တနင်္လာဆောက်မိတဲ့အခါမှာတော့ဟန်လန်ဆိုင်ထဲကိုအောင်မြင်စွာရောက်ခဲ့ပါပြီ။ကောင်းမကောင်းတော့မသိဘူး။သူကတော့ဘိုက်ကိုစားလိမ့်နေရပဲ။စားသောက်ဆိုင်ကြီးကအထက်မှာတော့တိတိလေးပဲ15ဝိုင်းဝိုင်း20လောက်ပဲရှိတယ်။ဘာရီများအလောက်တောင် special ဖြစ်လို့လူတွေအမြဲတမ်းကြည့်ပြီးစားရတာလည်းမသိဘူး။ဟန်လန်တို့တူကြည့်ကြမယ်နော်။ Ready ။ပထမဦးဆုံးကသူတို့ရဲ့ signature dish ဖြစ်တဲ့ roasted duck ပါ။ကြည်ရနေကိုတည်ကြနေပြီ။နောက်တစ်ပွဲကအမဲသားအဆက်ကျကျော်ပြီးတော့ wonton soup။တပွဲပြီးတပွဲလာချသွားတယ်ဟန်လန်ဘလောက်ပျော်နေလဲဆိုတာမျက်နှာမှာအရင်သိတာ။အခုလာချတာဝန်နံရိုးကျော် Helen favorite day ပဲ။ Helen baking ကို craving ဖြစ်နေရအရင်ကြပြီဒီမှာကောင်းတဲ့ baking မတွေ့သေးလို့ဒီဆန်က baking ကတော်တော်ကောင်းတယ်အပြင်ကအရေခွန်လေးကကျွတ်ပြီးတော့အထက်ကအသားလေးကနူးညံ့ပြီးတော့ရတာကလည်းလုံးဝ on point ပဲ။ဟလန်ပုံမှန်ဆိုရင်ပဇွန်တို့ကနန်းတို့ဆီးဖူးတွေဆိုရင်တိတ်မကြိုက်ဘူးအရင်ကြီးများရပေါ့နော်။ဒါပေမဲ့သူ့ wanton ကအထက်မှာပဇွန်ပါတာမှဟလန်တော်တော်ကောင်းတယ်လို့ပြောလို့ရတယ်။မနေ့ပြောရရင်အခုတို့ Chinese food ကိုကောင်းအောင်မစားရတာတော်တော်ကြာပြီ။လန်ဒန်မှာကောင်းတဲ့ဆိုင်အဲ့လိုမတွေ့ဘူး။ဒီဆိုင်ကတော့တော်တော်လေးကိုကောင်းတယ်။ဝန်းနေယူရလေးလုံးဝကိုကျွတ်ပြီးတော့ချိုးနေရပဲ။အပြင်ကငြိုသီးလေးနဲ့ဆိုတော့ချိုးအဆက် version လေးပေါ့။ဟလန် video edit လုပ်နေရင်တော့မတည်ကြတာပဲ။သူနဲ့ကင်စားရတာအာမေယာလိုဟလန်တယောက်လက်နဲ့ကင်ပြီးတွေ့နေပါပြီ။သားဝတ်သားဖတ်ထုတ်ကိုချီလီအွားထဲမှာစိမ့်ထားတယ်။ဖတ်ထုတ်ကတော့ပုံမှန်ပဲ။ဟန်လည်းအိမ်မှာကွက်ကိုလှုပ်တက်တယ်ဆိုတော့တူတူလောက်ပဲ။အမေသားကြော်ကြော်လေးလည်းမြည်ကြည့်မယ်။မြူတီလေးနဲ့ပေါ့။ဒါလေးကိုတော့8 out of 10ပေးပါရယ်။စားနေရင်လည်းရှောင်းလုံးပေါက်တစ်ပွဲထည့်ရောက်လာပါရယ်။သူကဆိုင်ထဲဝင်ပြီးထပ်မလို့မရတော့ဘူးဆိုတော့မဝမှာဆိုလို့မြများမှာ။ရှောင်းလုံးပေါက်ကအထဲမှာ soup အရည်လေးပါတယ်ဆိုတော့ဒီလိုစားရတာ။ရင်ဆုံးအပေါက်လေးကိုက်ဖောက်ပြီးတော့အထက်ရဆုပ်လေးအကုန်လုံးဆုပ်ထုတ်လိုက်တယ်။အဲ့လိုကိုက်လိုက်တဲ့အချိန်မှာဆုပ်လေးတွေကပါဇက်သေးကိုပေါက်ထွက်သွားရရတာအရန်ကောင်းတာပဲ။ပြီးတော့မှရှောင်းလုံးပွားကိုဆော့ဆဲမှတို့ပြီး enjoy ပေါ့နော်။အရန်ပူလို့တခြားလေးမှုတ်ပြီးမှစားရတယ်။အထက်ရအသားလေးတွေကအရန် juicy ဖြစ်ပြီးတော့ it melts in your mouth ပဲ။တကယ်လို့တနင်္လာဆောက်ပြီးမှစားရတာတန်ပါတယ်။စားရများပြီးမောလို့ရေအောင်တောက်ယူရတယ်။အဲ့လိုနဲ့ပဲစားကောင်းကောင်းနဲ့စားလိုက်တာမှားရသမျှအကုန်လုံးကုန်သွားပါတယ်။ဝေကာရရှယ်တက်ပြီပဲ။ဒီနေ့စားခဲ့သမျှအားလုံးနဲ့မှဟလန်အကြိုက်ဆုံးကတော့ဘဲကင်ပါပဲ။ဟလန်မစားရအရင်လဲကြပြီးအရင်လဲ craving ဖြစ်နေရဆိုတော့တော်တော်လေးကိုကြိုက်ပါတယ်။ This is the most authentic Chinese restaurant in London. အားလုံးကဒီနေ့စားရလေးကြီးပြီးတော့တည်မှကြောက်သွားရလားမသိဘူး။ဟလန်ရော food paradise ရောက်နေပါတယ်။How do you say very delicious in Cantonese? How do you say? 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 How do you We finished eating. It's already night, and even after we left, there's so many people queuing for the restaurant. It was so good. My favorite comment of the week.